ဒီလူကသူရောစင်ရောင်ဆောင်ပြီးနောက်ွယ်မှာဒီလိုဖြစ်မှုတွေချုံးလွန်နေခဲ့တယ်။ဒီလူကသူ့ကိုကိုးကွယ်နေသူတွေအတွက်ဖျားဖြစ်ပြီးဘေးလူတွေအတွက်တော့ကဘာပေါ်ကအကြီးဆုံးအလင်းညာဂိုင်းကြီးရဲ့ခေါင်းဆောင်ဂိုင်းချုပ်ကြီးဖြစ်ပါတယ်။သူ့ကိုမျက်စိမိတ်ရှုံနေသူတွေဘလောက်များလဲဆိုရင်တော့သူတို့ဂိုင်းကကယ်လာဆာဆိုတဲ့ဟိန်တူကိုပိုင်နိုင်ငံထူထောင်ထားပြီလို့အကြေကျော်ထားပါတယ်။သူ့အလိန်နေရဘလောက်ပြီးရင်နေတယ်လဲဆိုရင်တော့ဘာမှမလုပ်တဲ့အဖွဲ့အစည်းလို့လူသိများတဲ့ UN နဲ့ US ကိုတောင်တပတ်ရိုက်ချနိုင်ခဲ့ပါတယ်။ UN ကိုဆိုသူ့ရဲ့တိုင်းပြည်ကယ်လာဆာကကိုစလေဆိုသူအမျိုးသမီးတွေကိုတောင်ဆေးလုပ်ခဲ့ပါတယ်။ American ပြည်နယ်တချို့ကမြို့တွေကိုလည်းသူ့ရဲ့တန်တမန်အဖွဲ့တွေဆေးလုပ်ခဲ့ပါသေးတယ်။ဒီလိုမျိုးတိုင်းပြည်တည်ထောင်ထောင်ပြီးတော့နေရာဝင်ယူနေပေမဲ့သူဟာတကယ်တမ်းကျတော့အိန္ဒိယမှာကလေးငယ်တွေကိုမတိမ်မှုပြုကျင့်မှုညှဉ်းပန်းနှိပ်စက်မှုတွေကြောင့်အကြိမ်ကြိမ်တရားစွဲခံရလို့ထွက်ပြေးနေတဲ့ဖျားအယောင်ဆောင်လူလိန်ကြီးသာဖြစ်နေခဲ့ပါတယ်။သူလိန်ညာနေခဲ့တာဘလောက်ကြာပြီလဲ။သူ့ကိုဘလို့လူတွေကယုံကြည်ကိုးကွယ်နေကြလဲဆိုတာကိုဗီဒီယိုလေးထဲမှာချက်တဲ့နဲ့အတူတူလိုက်ပါပြီးတော့ကြည့်ရှုပေးပါအောင်ရှင်။သူရဲ့လက်ရှိနာမည်ကနေသနန်ဒါဖြစ်ပြီးတော့သူ့ကိုကိုးကွယ်သူတွေကသူ့ကိုဆွာမိကြီးရှီဘောက်ကိုရိုမြတ်ရဲ့သားတော်ကြီးလို့ခေါ်ကြပါတယ်။သူ့ကို1989ခုနှစ်မှာအိန္ဒိယနိုင်ငံတမီနာဒုပြည်နယ်မှာမွေးဖွားခဲ့လို့သိရပါတယ်။ငယ်နာမည်ကရာဂျာဆာဂါယန်ဖြစ်ပြီးသူ့ရဲ့ငယ်ဘဝအကြောင်းမှတ်တမ်းရာအထောက်အထားတွေမရှိပါဘူး။ဒါပေမဲ့သူကတော့အသက်3နှစ်လောက်ကလေးကတရားထိုင်ပြီးတော့ယောဂကျင့်လာတာလို့ဆိုပါတယ်။အသက်12နှစ်လောက်မှာပဲသူဟာညံအလင်းပွင့်ခဲ့လို့ပြောပြီးတော့2003ခုနှစ်မှာတော့သူဟာလူသားမှန်မဟုတ်ဘူးပုပ်ကိုဒူးပဲလို့ခံယူပြီးရာဂျာဆိုတဲ့နာမည်ကနေစွာမိကြီးနတ်သနန်ဒါဆိုပြီးတော့ပြောင်းလဲပြစ်ခဲ့ပါတယ်အဲဒီနောက်တော့သူဟာဘင်္ဂလောကိုရောက်လာခဲ့ပြီးတော့နတ်သနန်ဒါဆိုတဲ့ဂိုင်းသီးသန့်ထောင်ခဲ့ပါတယ်ပြီးတော့အကြောင်းတွေကံနေဆောက်ပြီးတရားစခန်းနေယောဂလေးကျင့်ရေးစခန်းနေထူထောင်ပါတော့တယ်စေယုံနေရဖျားနာသူလူနာတွေကိုသူ့ရဲ့စိတ်ဆွဲအင်းနဲ့ကုသပေးရဆိုပြီးလိုက်လံကုသပါတော့တယ်။စေယုံကပေးတဲ့ဆေးတွေကြောင့်ဆေးပက်လေပြီးလူနာနလန်ထူလာရင်ကိုရောရဲ့မြတ်တာတတ်တော်ကြောင့်ဒီလူယောဂပျောက်သွားတော်မူပြီးဆိုပြီးတော့အမတ်ဝင်ယူပါတယ်။ဒါပေမဲ့အမူအရာကောင်းလို့တဲ့သူ့ပုံစံကြောင့်လူတွေကကြီးညိုပြီးရင်ကြီးညိုလာခဲ့ပါတယ်။နောက်လိုက်တည်းလဲများလာပြီးတော့အမေရိကန်ကအိန္ဒိယနိုင်ငံသားတွေကြားထဲမှာသူ့ဂိုင်းကနေဖောင်ဒေးရှင်းတွေတောင်ထူထောင်နိုင်ခဲ့ပါတယ်။ကိုရောကြီးကဟောပြောလဲကောင်းအရွယ်ရလဲငယ်ရွယ်ရုပ်ရည်ရလဲခန့်ညာဆိုတော့အထက်တန်းလွာတွေကကိုးကွယ်လိုသူတွေအကြိုက်ဖြစ်ခဲ့ပါတယ်မိသားမိန်းသမီးတွေနဲ့အိန္ဒိယကနာမည်ကျော်ပုဂ္ဂိုလ်တချို့တောင်ကိုရောကြီးရဲ့အကြောင်းကိုသွားပြီးအတိတ်ထံဝင်လာပြီးတလားကြာဥပုသ်ဆောင်လာပြီးယောဂကျင့်လာပြီးဖြစ်လာခဲ့ပါတယ်ကိုရောကြီးစတန်နေလဲထွန်းတက်ပါသေးတယ်ကမ္ဘာလူအများဆုံးတက်ရောက်တဲ့ယောဂလေးကျင့်ရေးပွဲတွေကျင်းပပြီးဂင်းနစ်စံချိန်တွေတောင်ချိုးခဲ့ပါသေးတယ်ဒီချိန်မှာသူ့အသက်က20ကျော်ရင်းမှာပဲရှိသေးပါသေးရဲ့လူတွေကိုသူဟာညံလင်းပွင့်ထားပြီးသားမို့ညလုံးမိတ်ထားရင်တောင်အရက်ဆယ်မျက်နှာကိုမြင်နိုင်စွမ်းရှိရလို့ဆိုတတ်ပါတယ်ပရိသတ်ကြီးတို့တွေငါလိုဖြစ်ချင်ရင်ငါခိုင်းတဲ့အတိုင်းလုပ်ကြည့်ဒီလိုမျိုးဟိုလာတဲ့သူတွေကိုလည်းမိတ်တက်ပါသေးတယ်ငါဟာရှိပါကိုရောမြက်ရဲ့ကိုယ်စလဲတော်ပဲဆိုပြီးတော့လာတဲ့သူတွေကိုပြောတတ်ပါတယ်မျက်စိကွယ်နေတဲ့ကလေး82ယောက်ကိုငါအစွမ်းနဲ့အလင်းပြန်ပွင့်စေခဲ့ဘူးပြီလို့မိန့်တက်ပေးမယ်။တသက်ပြစရာတော့မရှိခဲ့ပါဘူး။ဒါပေမဲ့လည်းအပြောကောင်းအဟောကောင်းတဲ့ကိုရောချောရဲ့နှုတ်ကထွက်သမျှစကားကိုအဟုတ်ထင်နေသူတွေကတပုံကြီးပါ။သူဟာအိုင်းစတိုင်းရဲ့ theory ကမှားနေတယ်လို့ခက်ဆွဆွာပြောခဲ့ဘူးပြီးတော့နေ ਉਹ 10 မိနစ်လောက်နောက်ကျအောင်တားနိုင်တယ်လို့မိန့်ကြားခဲ့ဘူးပါရဲ့။မြန်မာပြည်မှာငကားပူးတာကိုယုံကြားတဲ့သူတွေရှိသလိုအိန္ဒိယမှာလည်းသူပြောသမျှကိုယုံကြည်တဲ့သူတွေရှိပါရဲ့။ဒါပေမဲ့ဖျားလိုမျိုးလူတွေဝိုင်းကိုးကွယ်နေတဲ့ကိုရောကြီးရဲ့မဖွဲ့မရဗီဒီယိုတစ်ခု2010မှာပြန်လာခဲ့ပါတယ်။ကိလေသာကုန်ခန်းပြီးတော့ညံအလင်းပွင့်နေပါပြီဆိုတဲ့ကိုရောကြီးကဒီဗီဒီယိုထဲမှာသူ့ရဲ့တရေကမှအရင်ကြီးတစ်ယောက်နဲ့ပလူးနေတာကိုအိန္ဒိယတတိုင်းပြည်လုံးမျက်ဝါးထင်ထင်တွေ့မြင်ခဲ့ရပါတယ်။ဖျားမှတ်ပြီးတော့ကိုးကွယ်နေတာဖို့ထွက်မှတောင်ပေါ်မှန်တည်ကုန်ကြရပါတယ်။လိန်မော်ရောင်ဝိယုံကြီးမြဲစင်မြန်းတဲ့ကိုရောကြီးကဒီထဲမှာတော့ကပုတ်ကတိနဲ့ကိုရုတ်ကာယာဖြစ်နေခဲ့ပါတယ်။ကိုရောကြီးကတော့ထုံးစံအတိုင်းမလို့သူတွေကပုံဖြတ်တာပါလို့ဖြေရှင်းခဲ့ပါတယ်။ဒါပေမဲ့အုံနောက်ရှိတဲ့လူတွေကတော့သူ့ကိုတန်တရာဝင်လာခဲ့ကြပါပြီ။2011ခုနှစ်မှာအိန္ဒိယ CID ကဒီကိစ္စကိုစုံစမ်းတဲ့အခါဂိုင်းဝင်တွေကဂိုင်းတွေကလိမ်မှုကိစ္စတွေကိုအပြေကိုထုံးမပြောပါဘူးဆိုတဲ့စာချုပ်မှာလက်မှတ်ထိုးရတာကိုတွေ့ရှိခဲ့ကြပါတယ်။ဒါပေမဲ့မှိုင်းမိနေတဲ့နောက်လိုက်တွေကသူ့ကိုမျက်စိစုံမိတ်ယုံနေကြပါတယ်။ဒါပေမဲ့2012ခုနှစ်မှာတော့ကိုရောကြီးကိုထောင်ထဲပို့မဲ့အမှုတစ်ခုထပ်ပေါ်လာပါတယ်။အဲ့ဒါကတော့ဂိုင်းဝင်တက္ကမတစ်ယောက်ကဒီကိုရောကသူ့ကိုအကြိမ်ကြိမ်မတရားပြုကျင့်ခဲ့ပါတယ်လို့လူသိရှင်ကြားဖွင့်ဟခဲ့တာပါ။ဒီလိုပြုကျင့်ခံရတာကိုတိုင်ကြားဖို့လုပ်ခဲ့တော့က
အကြက်ကင်ချင်းချောက်ခရရတဲ့အကြောင်းကိုပါတပါးလေးထုတ်ပြောခဲ့ပါတယ်။ဒီအကြောင်းဘယ်လိုဆက်ဖြစ်ခဲ့လဲမပြောသေးခင်မှာတော့ပရိသတ်ကြီးကဒီနေ့ဗီဒီယိုလေးကိုသဘောကျတယ်ဆိုရင်ချောက် and page ကိုလိုက်ကန်ဖောလိုပြုလို့ထားဖို့ချက်သေးဖိတ်ခေါ်ပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်အကြောင်းအရာလေးဆက်ပြီးတော့ဝင်ပြပေးသွားပါမယ်ရှင်။ ပရိသတ်များရှင်ဒီအမျိုးသမီးရဲ့ဆွဆွဲချက်ထွက်လာတော့ကိုရိုကြီးကငားရလောက်အစရှာမရအောင်ပျောက်သွားခဲ့ပါတယ်။နောက်တော့တရားရုံးမှာလာအစစ်ဆေးခံခဲ့ပါတယ်။ဒီမှုရင်ဆိုင်နေတော့2014မှာပဲနှစ်စက်လေးနှစ်အရွယ်အမျိုးသမီးတစ်ယောက်သူ့ကျောင်းမှာတည်ခဲ့ပြန်ပါတယ်။နှလုံးရောဂါလို့သတင်းလွှင့်ပေမဲ့သူ့နဲ့နောက်လိုက်တရာတက်ပြစ်တာဆိုပြီးတော့သတင်းထွက်လာပါတယ်။ကလေးမလေးကအဲ့ဒီမှာမနေချင
ဒီလိုဟာသူ့ကိုသူရှိပါလို့ပြောခဲ့ရတာနဲ့ခရစ်နာလို့ပြောင်းခေါ်ပြီးတော့အမွေးအတောင်တွေဝင်လာပါတယ်ပြီးတော့မတိန်ကျမာတွေလို့ဆွဆွဲသူအမျိုးသမီးကနတ်ဆိုးရဲ့ဝိညာဉ်ပူကက်ခံရတာဆိုပြီးဝါရဖြန်ပါတယ် ဝါရဖြန်ရမှာဆိုရှယ်မီဒီယာကိုလည်းသူကအကြီးအကျယ်သုံးခဲ့ပါတယ်ရွှေချွတ်ချန်နယ်တွေထောင်ပြီးတော့သူ့နောက်လိုက်တရားနေသနန္တာဟာသူတို့ကိုဘလို့ညံအလင်းပွင့်စေခဲ့ကြောင်းဝါရဖြန်ကြပါတယ်နေသနန္တာမတရားပြုကျင့်ခံရလို့တရားစွဲသူမျိုးသမီးကိုလည်းအင်တာနက်ကနေပြီးတော့လောင်ပြောင်သေရောကြပါတယ်သူ့ကိုဟုတ်တင်ပြီးတော့နိုင်ငံသားအနေနဲ့အမျိုးသမီးနှစ်ယောက်ကိုလည်းနေသနန္တာကမတရားပြုကျင့်ခဲ့ပါသေး
ဒီလိုမျိုးပဲပေါင်းစုံကနေအမှုတွေပေါ်လာတော့မှာပဲနေတနန်တာဟာအိန္ဒိယကနေပျောက်ကွယ်သွားပါတော့တယ်ရဲရီယာသူဟာအိန္ဒိယကနေထွက်ပြေးသွားပြီလို့ထုတ်ပြန်ခဲ့ပါတယ်ဒါပေမဲ့ဘလိုနီးနဲ့ဘသူကကူညီပြီးတော့ထွက်ပြေးရဲဆိုတာကိုမသိရပါဘူး2020မှာတော့သူဟာကယ်လာဆာဆိုတဲ့နိုင်ငံကြီးထူထောင်ထားပြီလို့ကြေညာခဲ့ပါတယ်သူကိုယ်တိုင်ထွက်မကြညာဘဲနဲ့အခုချိန်ထိ post တွေစတိုက်တင်နေတဲ့သူ့ရဲ့ YouTube channel ကနေတင်ခဲ့တာပါသူဟာ2019ခုနှစ်အခုချိန်ထိလူရှိထွက်မပြလာတော့ပါဘူး။သတင်းဌာနတွေရဲ့စုံစမ်းမှုအရသူဟာအီကွေဒေါနိုင်ငံအရှေ့ပိုင်းမှာကိုလိုနီယာဖြစ်နိုင်တယ်လို့ညင်းဆိုထားပါတယ်။ဒါပေမဲ့အီကွေဒေါအစိုးရကညင်းဆိုထားတာပါ။ကယ်ဆလာမှာဘန်တွေငွေကြေးတွေအလန်တွေရှိရလို့သူတို့ရဲ့ website ကနေကြေညာထားတာတွေ့ရပါတယ်။ကယ်ဆလာရဲ့ကိုစားပြုဆိုသူအမျိုးသမီးတွေကပြီးခဲ့တဲ့ February မှာ UN အစည်းအဝေးတစ်ခုကိုတက်ရောက်ခဲ့တာကိုလည်းတွေ့ရတာဖြစ်ပါတယ်။ဒါပေမဲ့ UN ကတော့သူတို့ကိုအသီးမတ်မပြုတ်ပဲဒီအစည်းအဝေးကလည်းဘယ်သူမှစိတ်ဝင်စားသူတိုင်းတယောက်ခွင့်ရတဲ့အစည်းအဝေးသာဖြစ်တယ်လို့ထုတ်ပြန်ပါတယ်။နေသနန်တာကိုအိန္ဒိယအပါဝင်နိုင်ငံတကာရဲတပ်ဖွဲ့ရပါလို့ရှိနေပါတယ်။ဒီဖျားအယောင်ဆောင်ကိုတော့အတူနဲ့ပတ်သက်ပြီးတော့ပရိသတ်ကြီးရဲ့အမြင်ကိုလည်းကွန်မန့်လေးထဲမှာမျှဝေပေးခဲ့ပါဦး။ဘာသာရေးကိုခုထုံးလုပ်ပြီးတော့လှုပ်ရှားနေတဲ့သူတွေပေါ်မှာအမြင်လေးမျှဝေပေးခဲ့ပါဦးရှင်။ဗီဒီယိုလေးကိုအချိန်ပေးပြီးတော့ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်။